တငယ်မရေမှုတည်တံပေးရေးအတွက်မိထီလာမျိုးပေါ်ရပ်ကွက်တွေကလူငယ်တွေနဲ့မိထီလာမျိုးခံပြည်သူလူလူဆန္ဒထုတ်ဖော်ပွဲကိုမိထီလာမျိုးထီတုံးဆွင့်ကွင်းမှာဩဂုတ်လ19ရက်နေ့နေ့ပိုင်းကပြုလုပ်ခဲ့ပါတယ်ဆန္ဒပြရတဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်သူတူဦးဖြစ်တဲ့မတ်စုလည်းရေတနာကအခုလိုပဲပြောပါတယ် ဒီမှာတည်းလူရင်းရပလောက်လောက်နဲ့ဘယ်ရနေလို့လဲလူရင်းရ200လောက်ပေါ့ဟုတ်200လောက်နဲ့ဒီထီတုံးစစ်ဝင်ကနေလွတ်လပ်ရေးကြောက်တိုင်းသွားမှာပါရှင့်ဘလို့တန့်ငယ်မဲဟိုတည်ရန်ပေးတင်တယ်လူစားပါဘလို့တန့်ငယ်မဲဘလို့ယူစားတော့ဆိုတော့အရွယ်မရောက်သေးတဲ့ဒီကလေးငယ်တွေဟိုပေါ့ပြောမယ်ဆိုဒီနှစ်နှစ်သုံးနှစ်လေးနှစ်အရွယ်တွေလေအဲ့ကလေးတွေကိုဘလို့လူမဆန်းစွာပြုတ်မှုနေရအတွက်ဟု
ွင်းကနေတဆင့်နိုင်စင်လန်းအတိုင်းမေထီလာမျိုးမှရက်ကွက်လွတ်လပ်ရေးပန်းချံကိုချီတက်ဆန္ဒထုတ်ဖော်ခဲ့ကြတာတငယ်မရိမှုတည်တံပေးရေးတရားဥပဒေစိုးမိုးရေးဟာပြည်သူ့ဘဝလုံခြုံရေးဖြစ်တဲ့စရက်ကြွေးကြော်တန်တွေကြွေးကြော်ခဲ့ပါတယ်။